စစ်ပြေးမှုဆိုတာနဲ့ပတ်သက်ပြီးအထိပ္ပယ်ဖွင့်ဆိုထားတာရှိတယ်။ဒါတော့စစ်ပြေးမှုဆိုတာကရေဘူအဖြစ်တတ်တို့ပြန်လာရန်ရည်ပဲချက်မရှိသောခွင့်မဲ့ပြက်ွက်ချင်းထပ်ပြောရမယ်ဆိုရင်တတ်တို့ပြန်လာရန်ရည်ပဲချက်မရှိတဲ့ခွင့်မဲ့ပြက်ွက်ဖြစ်ခြင်းကိုဆိုလိုတာဖြစ်တယ်။တတ်ကိုပြန်လာဖို့စစ်မှုထမ်းဖို့ရည်ပဲချက်ရှိတယ်ဆိုရင်ဒါစစ်ပြေးမှုမမြောက်ဘူးလို့ဆိုလိုနိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ကမနေ့ကဒါဒီဇင်ဘာလ3ရက်နေ့ရက်3ရက်နေ့နဲ့ရှေ့ပိုင်းမှာခွင့်မဲ့ပြက်ွက်ကြေညာခံရသူတွေများတက်မှာစစ်မှုထမ်းရန်ရည်ပဲချက်နဲ့ပြန်လာလို့ရှိရင်စစ်ပြေးမှုဖြစ်မှာတတ်မှာဖြစ်နေခွင့်မဲ့ပြက်ွက်မှုဖြစ်တာတတ်မှတ်ပြီးကျွန်တော်တို့စစ်တီတွေကိုစစ်မှုထမ်းဆောင်ရလက်ခံဆောင်ရွက်ပါမှာဖြစ်ပါတယ်ဆိုတော့နိုင်ငံတကာအဆင့်ရှိတဲ့စစ်တပ်ကြီးတစ်တပ်ကဒီလောက်ထိဖန်ဆာတာပေါ့နော်ဖန်ဆာဆိုတာကျွန်တော်ထိုင်းလိုပြောတာပေါ့ဖန်ဆာတာပေါ့ဖန်ဆာတဲ့ပြောဆိုချက်တွေထုတ်ပြန်လာပြီဆိုကြတဲ့ကနောက်ဆုံးအခြေအနေရောက်ပြီဆိုတော့နိုင်ငံတကာကပြီးသွားတယ်စစ်တပ်ကလုံးဝပြိုကွဲနေပြီလုံးဝပြိုပဲဖြစ်နေပြီအခုတမျိုးတော်ကြတမျိုးပြောပြီဆိုကြတဲ့သူတို့ဘာနဲ့တူနေလဲဆိုတော့တေဂါနီချိပန်းနေတဲ့လူတို့ပဲရှင်းရှင်းပြောရတယ်စစ်တပ်မှထွက်ပြေးသွားသည့်ခွင့်မဲ့စစ်ပြေးစစ်တီများနှင့်တာမန်ပြစ်မှုကျူးလွန်သူများပြန်လည်တာသူများရန်ထမ်းဆောင်မည်ဆိုပါကလက်ခံပေးသွားမည်ဖြစ်ကြောင်းဒီဇင်ဘာ3ရက်နေ့တွင်စစ်ကောင်စီတပ်ကထုတ်ပြန်ထားပါသည်။ရှမ်းမြောက်ပိုင်းမှာတရင်လိုက်အလင်းဝင်သွားတဲ့တပ်မတော်သားတွေကိုစစ်တပ်မှပြန်လည်ထမ်းဆောင်ခွင့်မပြုဘူးလို့ဗိုလ်ချုပ်စော်မင်းထွန်းကပြောဆိုပြီးတပတ်ခန့်ကြာစစ်ပြေးတွေကိုပြန်လည်လက်ခံမည်ဆိုတဲ့အကြောင်းတပ်ဖက်ကသတင်းထုတ်ပြန်အတည်ပြုလာတာတွေ့ရပါတယ်။ရှေ့တန်းစစ်မျက်နှာအစုံဖွင့်ထားပြီးနေရာစုံတွင်စစ်ရှုံးနေသည့်စစ်ကောင်စီတပ်သည်တပ်ဖွဲ့အင်အားတိတိတတ်တာလျော့နေလာပြီးတပ်သားတစ်စုဆောင်းရန်ခက်ခဲနေသည့်အတွက်ယခုကဲ့သို့ပြန်လည်ခေါ်ယူကာတပ်သားစုဆောင်းနေရခြင်းဖြစ်ကြောင်းသိရပါတယ်။ဒါကြောင့်ရှေ့နောက်မမီတဲ့ဗိုလ်ချုပ်စော်မင်းထွန်းစကားတွေကိုဖန်ဆာတယ်လို့ဗိုလ်ကြီးဟောင်းနေမျိုးစင်ကတင်စားခေါ်ဝေါ်လိုက်ပြီးစစ်ကောင်စီတပ်ပြုလဲနေပြီလို့တုံတက်ပြသွားသလိုထိုင်းနိုင်ငံဘက်မှလည်းမင်းအောင်လိုင်းပြုတ်ကြပြီးနောက်ဖြစ်ပေါ်လာနိုင်သည့်အကျိုးဆက်တွေအတွက်ကြိုတင်ပြင်ဆင်နေပြီဖြစ်ကြောင်းဗိုလ်ကြီးဟောင်းကိုနေမျိုးစင်မှအတိပေးလာသည်ကိုပြန်လည်တင်ဆက်ပေးလိုက်သည်မို့အဆုံးထိနားဆင်ပေးကြဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာတရားပီတီအကောင်းကြီးမင်္ဂလာတွေတိုးတက်ဝေဆာလာတဲ့တော်လိုင်းမနေခင်ကနေနှုတ်ခွန်းဆက်ပါတယ်ဒီဇင်ဘာလ6ရက်တနင်္လာနေ့ကတော်လန်ရေးကိုပေါင်းကူညီနေတဲ့ပြည်သူ့ပြည်သူ့သားရဲ့မနက်ပိုင်းထုတ်လွှင့်ချက်ဖြစ်ပါတယ်။ဒါပေမဲ့နောက်ပိုင်းနေ့တော့ကျွန်တော်ဒီလိုမျိုးချိန်မှန်ပြောနိုင်ဖို့အခြေအနေတော့မရှိပါဘူး။အဲ့တော့ပြောခွင့်ရတဲ့အခက်ဒီလိုကိုတင်ပြမှာဖြစ်ပါ။ဒီမဲ့ကျွန်တော်ခေါင်းစဉ်တက်ထားတာကအဆက်မင်းအောင်လိုင်းပေါ်မှာအယူကြည်မရှိတော့တဲ့အင်းကြီးနိုင်ငံများဆိုတဲ့အကြောင်းလို့သူရှင်းလင်းတင်ပြချင်ပါတယ်။မြန်မာပြည်ရဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးကာလ1988ကစပြီးတော့ကျွန်တော်တို့ပြည်သူလူထုရဲ့ကြိုးပမ်းအားထုတ်မှုဟာပြည်သူတရားလုံးရဲ့စီးလုံးညီညွတ်မှုနဲ့ဆက်ပကားပေါ်တယ်မကအင်းကြီးနိုင်ငံတွေရဲ့နားလည်မှုနဲ့ပူပေါင်းဆောင်ရွက်နိုင်မှုအခြေအနေတွေပေါ်လဲမူတည်ပြီးတို့ဆုပ်အကြံကြာတွေရှိခဲ့တာပါ။နောက်က88တုန်းကထိုင်းနိုင်ငံဆိုရအကနုပိုင်းတော့တို့တွေဒီဘက်ကကူညီခဲ့ပေမဲ့နောက်ပိုင်းမှာကျွန်တော်တို့ဒေါ်လာရင်းအင်အားစုတွေဘက်ကတညိတညွတ်ထဲတိုင်းရင်းသားများနဲ့တသေးတတန်တသားတွေအားလုံးတညိတညွတ်ထဲဆိုတဲ့ယုံကြည်မှုဖက်ဒရယ်ပြည်တော်စုဆိုတဲ့ပြည်တော်စုစိတ်ထားကိုမတိဆောက်နိုင်ခဲ့လို့နောက်က88လူထုရေးတော်ပုံကြီးရဲ့ဒီမိုကရေစီလှုပ်ရှားမှုဟာ26နှစ်နှစ်ပေါင်း30နီးပါးတော့ကြံ့ကြာသွားခဲ့ပြီးအောင်မြင်မှုတစ်စုံတရာအထိပဲတက်ရောက်ခဲ့တာဖြစ်ပါတယ်။အဲ့လိုဒီတိုင်းသားများနဲ့အတူတကွာလက်တွဲမဆောင်ရွက်နိုင်တဲ့ကြောင့်ထိုင်းနိုင်ငံအင်ဂျင်ထိုင်းနိုင်ငံဆိုရအနာသိတန်းရွှေဖက်စစ်အနာရှင်အုပ်စုကိုပဲ credit အမှတ်ပေးပြီးတော့ပူပေါင်းဆောင်ရွက်သွားတဲ့တမိုင်းရှိခဲ့ပူပါတယ်။ဒါပေမဲ့ဒီနေ့2021အနာသိပြီးဆက်တော့ဆက်အနာသိပြီးတဲ့နောက်ကျွန်တော်တို့ပြည်သူတွေကထိုင်းဆိုရဖက်က feature ဒါဝန်ကြီးချုပ်ဖြစ်ခဲ့ရင်ကျွန်တော်တို့နိုင်ငံအတွက်မြန်မာနိုင်ငံအတွက်ဒီမိုကရေစီခွင့်လန်းတွေအင်းဒီဂျင်းထိုင်းနိုင်ငံရဲ့ကုညီပံ့ပိုးမှုတွေအားလုံးဟန်ချက်ညီတဲ့တိုးရွေ့တွေရရှိလာမယ်လေကျွန်တော်တို့ယုံကြည်ခဲ့ကြတယ်ပေါ့။ဒါပေမဲ့ feature အကြောင်းမျိုးမျိုးကြောင့် Mr. feature ဝန်ကြီးချုပ်ဖြစ်ခဲ့ဘူး။ဒါပေမဲ့လက်ရှိထိုင်းဆိုရကျွန်တော်တို့တော်လိုင်း3နှစ်ဒီပါကာလကြာလက်ရှိထိုင်းဆိုရရရခိုင်3နှစ်ခန့်အတွင်းတင်းကနှစ်ကျော်ခန့်အတွင်းကသူတို့ရှုပ်မြင်တုံ့တက်ခဲ့တယ်အလုံးနဲ့တော့88လုံးကလည်းဒီလိုပါပဲစင်တိုင်းရင်တော်လိုင်းရဟာတော့ကိုကြမယ်တက်တဲ့နိုင်ငံသွားကြမယ်ပြီးပြီးကြောက်တော့မှာပဲလို့သူတို့သဘောထားခဲ့ပြီးဖက်စစ်မင်းအောင်အုပ်စုနဲ့အနာသိအုပ်စုနဲ့ဆက်ဆံသွားဖို့ဆိုတော့ရှုပ်မြင်တုံ့တက်ချက်ကိုမနေ့ကသူတို့ကျင်းပပြုလုပ်တဲ့လူညိုရေးကောင်စီထိုင်းနိုင်ငံဆိုရရဲ့လူညိုရေးကောင်စီအထူးအစည်းအဝေးမှာလုံးဝပယ်ဖျက်လိုက်ပြီးဖြစ်ပါတယ်ဒါမြန်မာပြည်သူများအတွက်အလွန်ကြီးမားတဲ့ဒီကိုအားတရကိုဖြစ်ပေါ်စေပါလေ။ဘာလို့ဆိုအင်းဒီချင်းကောင်းတွေကိုကျွန်တော်တို့ပြန်လည်ရရှိလာဖို့အလားအလာနှိစက်လာဖြစ်ပါလေ။အင်းဒီချင်းကောင်းဆိုတာကိုယ့်အိမ်ထဲမှာဒီနိုင်ကျင့်နေတဲ့အကူကြီးတယောက်ရက်ဆက်နေတဲ့မူးယင်နေတဲ့တောင်းချမ်းနေတဲ့ရန်သွားနေတဲ့လူစိတ်ကင်းမဲ့နေတဲ့အကူကြီးတယောက်ကနှိစက်ညှဉ်းပန်းမှုကိုအငယ်တည်းကခံနေရတာကိုအင်းဒီချင်းကမြင်ရတဲ့အကူကြီးမင်းကကွာကြီးတယ်မင်းလောက်တာမှန်တယ်ကွာဆိုပြီးတော့လူလူရှုထားတဲ့အင်းဒီချင်းဟာအင်းဒီချင်းဆိုအခုကကျွန်တော်တို့အကူကြီးတစ်ခွဲဖြစ်ခဲ့ဘူးတဲ့အင်းအားကြီးတော့တတ်မလို့ဟာဖက်စစ်မိစာဝေပူးပြီးတော့တဲ့ဒူပီတာနိုင်ငံလူနိုင်ငံသားညီငယ်အားလုံးရွေးဆက်တဲ့များပေါ်မှာရက်ဆက်စွာနိုင်ကျင့်နှိမ့်ဆက်တက်ဖြတ်နေတာကိုအခုအင်ဒီချင်းနိုင်ငံတစ်ခုဖြစ်တဲ့ထိုင်းနိုင်ငံကဟောဒီအကူကြီးဟာမာရွတ်နေဆိုတာကိုတရားဝင်တို့သုံးသပ်သိရှိပြီးတော့မနေ့ကတို့အထူးလူမျိုးရေးကောင်စီအစည်းအဝေးကျင်းပတဲ့ကျင်းပပြီးတော့ဆုံးဖြတ်လိုက်ကြပြီးသုံးသပ်လိုက်ကြပြီးဖြစ်ပါတယ်အဲ့တော့တို့ထိုင်းဆိုရအနေနဲ့တော့တရားဝင်မထုတ်ပြန်သေးပေမဲ့ကျွန်တော်တို့ရရှိလာတဲ့အတွေ့အကြုံတွေရပါဘူးအားလုံးကိုတော့ထိုင်းဆိုရအနေနဲ့
ပတ်ပြီးတော့ချပြလိုက်ပြီတော့မထင်သေးဘူးပေါ့ဒီတို့တော့ကျွန်တော်တို့မိတ်ဆွေများရဲ့တီးပို့လာတဲ့စုံစမ်းသိရတဲ့များချက်ဒီညတိုင်းဆိုရပါဘေးအရာကိုမူတည်ပြီးတော့တို့ထိခတ်သုံးတာလဲဆိုရင်ပေါ့တို့တွေလည်းတာဒမန်ရင်းဒီစီစီစီဒီပညာရှင်တွေနဲ့ဟိုနှုတ်တာဒမန်ဆက်သွယ်ပြီးတော့ထိတွေ့နေတာမို့လို့မြန်မာပြည်ကဖက်စစ်မင်းအောင်လိုင်းအကြမ်းဖက်စစ်တပ်ကနောက်ဆုံးအခြေအနေကိုတာမန်ပြည်သူတွေထက်တော့တို့ကပိုသိပါတယ်ပိုသိပါတယ်ဟုတ်တယ်အခုဒီအပိုင်းပြည်ဝင်ပပလစ်ထုတ်ပြန်လာတဲ့ဇော်မေလုံးဆိုတဲ့ဇော်မေထုံးပြောတဲ့စကားတွေနောက်သူတို့ရဲ့သတင်းစာတွေဘာကနေပြီးတော့ထုတ်ပြန်လာတဲ့အချက်လက်တွေကိုဒီကျင်းအဖြစ်ထိုင်းဆိုရဟာမြန်မာဖက်စစ်အာဏာသိမ်းမင်းအောင်လိုင်းစစ်တပ်ဟာလုံးဝရှုံးနေပြုခွေးတော့မယ်လို့သုံးသပ်လိုက်ပြီဖြစ်ပါတယ်။ဘာလို့သူတို့သုံးသပ်လဲရှင်းနေတာပဲ။စစ်စခန်းတွေတခုတည်းကြာလာတယ်ဒါသိမ်းမဆန်းသေးဘူး။မြို့တွေတစ်မြို့တစ်မြို့ဆုံးတာသိမ်းမဆန်းသေးဘူး။ဘယ်မှာသူတို့ကအဓိက credit ကိုလုံးဝအကဲဖြတ်လိုက်လဲဆိုတော့ဇော်မေလုံးကပြောတယ်နော်။ဇော်မေထုံးကပြောတယ်ရှင်းတဲ့စခန်းတွေမှာကျွန်တော်တို့ဒေါ်လိုင်းတစ်ခွက်တွေကဖမ်းဆီးသွားတဲ့စစ်သားတွေအရှိတွေလက်နဲ့ချလမ်းဖြူထုံသွားတဲ့စစ်သားတွေသူ့ရဲ့စစ်သားသူ့အရှိတွေထွက်ပြေးသွားတဲ့သူ့ရဲ့စစ်သားအရှိတွေကိုတဲ့တက်မလို့သားပြသူသိမှမပြောသူတို့ရရှိခဲ့မှုတဲ့ယာရုအတာဝန်တွေခံစားခွင့်တွေလာလာလို့ဆိုတော့လည်းအဲ့ဒီမှာပြောမှာမဟုတ်ဘူးသူခံစားခွင့်တွေလည်းလုံးဝပြောမှာမဟုတ်ဘူးဆိုတော့ဒီစားချင်းနဲ့မှာပြီးတဲ့ဂျပန်ဘုံနဲ့တမကြောကြောသူပြောခဲ့မင်းကတော့ဇော်မင်းထုံကတော့မကြောက်ဘူးနောက်3-4ရက်ကြာတော့မပြပြန်တော့ဘယ်လောက်ထိဖက်စစ်တပ်ကြီးကဘရုံတုံးကဖြူပြင်းနိုင်နေတယ်လဲဆိုရင်နော်စီဒီအလုပ်ပြီးတော့တက်ကထွက်ပြေးသွားတဲ့လူတွေတဲ့ဒါမှမဟုတ်လေတနည်းနည်းနဲ့တက်ကနေပြီးတော့ in lieu of absent without leave for ခင်ဗျာမြန်မာဝင်တက်ကနေထွက်သွားတဲ့စစ်ကြီးတွေခွင့်မပြက်ပွက်ဒီဘူးတဲ့အရေးကြီးမှမလုပ်ဘူးနော်အရေးကြီးမလုပ်တော့ဘူးလက်ရည်ဥတံမှာတည်းပြန်လဲထားဆောင်ပေးမယ်ဆိုပြီးတရားဝင်ကြေညာတဲ့ထုတ်ပြန်ပေးနေတယ်ဘလောက်မလောင်မလဲနိုင်တယ်ပထမပြောတော့ထွက်ပြေးသွားတယ်ဒီမှာဖြူတရားဝင်တင်းစားချင်းမလုပ်ခဲ့နောက်3ရက်လောက်ကြာတော့ဘုံပြန်လက်ခံမယ်ဆိုတော့နိုင်ငံတကာအဆင့်ရှိတဲ့စစ်တပ်ကြီးတစ်ထက်ကဒီလောက်ထိဖန်ဆာတာပေါ့နော်ဖန်ဆာဆိုတာကျွန်တော်ထိုင်းလိုပြောတာပေါ့ဖန်ဆာတာပေါ့ဖန်ဆာတဲ့ပြောဆိုချက်တွေထုတ်ပြန်လာပြီဆိုကြတဲ့ကနောက်ဆုံးအခြေအနေရောက်ပြီဆိုတော့နိုင်ငံတကာကပြီးသွားပြီ။ဖက်စစ်တပ်ကလုံးဝပြိုကွဲနေပြီ။လုံးဝပြိုပြဲနေပြီ။အခုတမျိုးတော်ကြတမျိုးပြောပြီဆိုကြတဲ့သူတို့ဘာနဲ့တူနေလဲဆိုတော့တေဂါနီချိပန်းနေတဲ့လူလိုပဲရှင်းရှင်းပြောရတယ်။အပေါ်မှာသာအားစီကြောင့်ပြုံးနေတဲ့အောင်ရှိပြီမဲ့အောက်ကတစ်ဆက်ထွက်နေပြီဆိုတော့မကြရင်အသက်ငယ်ပြီတက်ထွက်တော့ပြီဆိုတော့နိုင်ငံတကာကပြီးသွားပြီ။အဲ့တော့ဒီအခြေအနေတွေကြောင့်ပဲထိုင်းဆိုရဟာမနေ့တုန်းကနော်ထိုင်းနိုင်ငံဝန်ကြီးဌာနနဲ့ကာကွယ်ရေးလူမျိုးကောင်စီတို့ဟာမြန်မာပြည်နဲ့ပတ်သက်တဲ့အထူးအစည်းအဝေးပြုလုပ်ခဲ့တယ်စစ်တပ်ထိုင်းစစ်တပ်ရဲ့ထိပ်ပိုင်းအရာရှိကြီးတွေတက်တယ်။မြန်မာပြည်နဲ့ပတ်သက်ပြီးတော့သူဟာရီရိုလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေပေါ်မှာမြန်မာပြည်နယ်စပ်ကနေထိုင်းဘက်ကိုဆေးရှောင်ဒုက္ခတွေ၊ဆေးပြေးဒုက္ခတွေရောက်ရှိလာခဲ့ဘလုကာကွယ်မယ်ရှောက်ရှောက်မယ်လက်ခံမယ်ဆိုတဲ့အစည်းအဝေးရေးရှိဖက်စစ်မင်းအောင်လိုင်းပြိုကွဲသွားပြီးတဲ့နောက်တပ်ထိပ်ပိုင်းလုံးဝသူ့အုပ်ချုပ်မှုစီမံခန့်ခွဲပြိုကွဲသွားပြီးတဲ့နောက်သူ့မင်းအောင်လိုင်းထွက်ပြေးသွားပြီးတဲ့နောက်ဖြစ်ပေါ်လာနိုင်ရရှိတဲ့ခေါက် POPA ဖြစ်နိုင်တဲ့ကြီးဒီကိစ္စဒါတွေကိုသူတို့တိုင်ပြဆွေးနွေးခဲ့ကြပါတယ်နော်အဲ့တော့ထိုင်းဒီဆွေးနွေးပွဲမှာထိုင်းစစ်ဘက်ထောက်လိုင်းရေးတွေနဲ့ထိုင်းစစ်တပ်အရာရှိကြီးတွေကဘာထိုင်းရသားအစိုးရကိုဘာတွေတင်ပြတယ်လဲဆိုတော့မင်းအောင်လိုင်းရဲ့ဒီစီမံအုပ်ချုပ်ရေးကောင်စီလို့သူတို့ကသူတတ်မှတ်ထားတဲ့အာဏာသိမ်းအုပ်စုရဲ့အခြေအနေဟာလုံးဝအစိုးဆုံးဖြစ်သွားပြီတဲ့နော်အဲ့ဒီသူတို့ရဲ့အစိုးဆုံးအုပ်ချုပ်မှုမနိုင်နေတော့ဘူးသူတို့ရဲ့ဒီအာဏာသုံးရထိန်းချုပ်ထားတာကိုလည်းသူတို့မထိန်းသိမ်းနိုင်တော့ဘူးတူတက်ဖို့ဝင်နေလို့လည်းသူတို့မနိုင်နေနိုင်တော့ဘူးဘယ်လောက်ဒီဖြစ်လဲဆိုတော့ချင်းချင်းပြောရမှာအခုဒီအပိုင်းတဲ့တွေကိုပဲကျွန်တော်ကိုနော်အခွေကြီးအခွေအဆင့်ရှိတဲ့ပုံစံတွေရအစနော်အများကြီးပဲကျွန်တော်ကိုချိန်ဆက်လာတယ်ဖြတ်ပြီးဘယ်လောက်ဆိုသဘောပေါက်ပေါ့စဉ်းစားကြည့်အခွေကြီးဆိုတာခွေကြီးဆိုရတဲ့သဘောပေါက်မှာအနည်းလေးဆိုတာဘယ်လောက်စဉ်းစားရှိတဲ့ပုံစံတွေဖြစ်တယ်ဒီအနေနဲ့ဆင်းအောင်မထွက်ခွာဖို့အဆင့်သစ်ဖြစ်နေပြီဆိုမှတော့ဒီဆက်တက်သွားပြီနော်လောကဒီဆက်တက်သွားအဲ့တော့ဒီအခြေအနေဟာအင်းဒီချင်းထိုင်းနိုင်ငံနဲ့တခြားနိုင်ငံတွေကပါရက်ခတ်မှုရှိလာမယ်ဆိုတဲ့အကြောင်းထိုင်းကာကွယ်ရေးနဲ့လူမျိုးကောင်စီကမနေ့ကဆွေးနွေးပြီးပြီးကြတော့ဖီယိုပဲဖြစ်လာတာနဲ့အမြနောက်ဆက်တွဲကရာဇဝတ်မှုတွေပုံများလာတယ်ဇက်ဖက်တော်ရန်ဖြစ်မယ်မူကြီးစေကုံကလာဖြစ်မယ်လူတက်တက်ပြန်ပြီးဆိုတဲ့ချင်းနဲ့လက်နက်ကိုလွယ်သုံးစားလုပ်ပြီးတော့ထိုင်းနိုင်ငံသားတွေရောမြန်မာနိုင်ငံသားတွေရောလက်နက်လွယ်သုံးစားလုပ်တဲ့တောကြောင်တွေရက်ခတ်မှုတံကိုသူခံရမှာဖြစ်တယ်ဒါကြောင့်တို့ပြင်ဆင်ဖို့လိုသလိုနော်အခြေအနေတွေချင်းချင်းရအသုံးသက်ချက်အရမင်းအွန်လိုင်းအုပ်စုဟာလုံးဝပြုတ်ကျတော့မယ်တို့သုံးသက်ဆွေးနွေးပါတယ်ဒါထိုင်းအစိုးရဘက်ကပြုတ်ဝဲတယ်လို့ပဲဆိုဆိုပေါ့တို့ဆွေးနွေးချက်ကိုတို့အတွင်းကပေါင်တယောက်တဲ့ပုံစံကြီးနဲ့ကျွန်တော်ထိတွေ့မှုရှိတဲ့ရာတင်ချက်လိုက်ကိုရရှိတာဖြစ်တယ်အဲ့တော့ထိုင်းအစိုးရကလုံးဝသုံးသက်လိုက်ပြီမင်းအွန်လိုင်းလုံးဝမကြခင်ပြုတ်ကြမယ်အဲ့တော့ရှေ့ဆက်ပြီးတော့အကောင်းဆုံးဖြစ်ဖို့အင်းဒီနိုင်ငံတွေနဲ့လည်းခင်မင်မှုမပြတ်ဆက်ရှိသွားဖို့နေဆက်တွေကိုလည်းနေဆက်လုံခြုံရေးနေဆက်ကုံသွေးရေးနှစ်ဖက်နိုင်ငံသားတွေရဲ့မြန်မာနိုင်ငံသားတွေရောထိုင်းနိုင်ငံသားတွေရောအကျိုးစီးပွားတွေမပြတ်စီးအားလုံးကိုကျွန်တော်တင်းချချင်းကြီးပြီးတော့ဆောင်ရွက်သွားနိုင်ဖို့လိုအပ်တယ်နော်အဲ့တော့ပြီးတော့ဆက်ဆွေးနွေးတာတဲ့တို့ကဘာဆွေးနွေးလဲဆိုတော့တရုတ်နိုင်ငံအနေနဲ့မင်းအွန်လိုင်းဘက်ကညီဆက်လက်ရည်တည်သွားဖို့အစီအစဉ်ရှိသလားဒါမှမဟုတ်တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေရဲ့အခုတဖြည်းဖြည်းတဖြည်းဖြည်းစခန်းပေါင်း20ကျော်အမျိုးကြီးပေါင်း20ကျော်စခန်းပေါင်း200ကျော်တိတ်ပိုက်လာပြီးအောင်မြင်မှုရရှိလာတဲ့ဘက်ကိုတရုတ်နိုင်ငံအနေနဲ့ရည်တည်သွားမှာလားဆိုတော့ထိုင်းနိုင်ငံကဝေခွဲနေစေဖြစ်တယ်ဝေသုံးတက်နေစေဖြစ်တယ်တိကျတော့တရုတ်ကတခုခုတော့တစ်ဘက်ဘက်ကိုတော့ရက်တော့မယ်ရက်တော့မယ်ဆိုတော့ဒေါ်လိုင်းအရေးစုဘက်ကိုရက်မလားမင်းအွန်လိုင်းဘက်ကိုအပေးယူကြီးကြီးမားမားတစုံတရာနေမီပိုင်းခြားတစုံတရာယူလို့လုပ်မလားဆိုတော့သူမတိကျသေးဘူးဆိုတော့ပြောသူသုံးတက်ဖြစ်ရှိရတယ်ပြီးတော့လက်ရှိမြန်မာပြည်ရဲ့အရေးနဲ့ပတ်သက်ပြီးတော့ဒိုင်းဆွေးရဘက်ကစီရေးကောင်းဆောင်နေနေကောင်းဆောင်နေဘက်ကသုံးတက်ချက်အုပ်စုသုံးစုတို့ခွဲပြီးရွှေ့မြင့်ချင်းကြီးရှုတယ်ချိတ်ကပ်မယ်ပေါ့ပရမနံပါတ်1အုပ်စုကဘာလဲဆိုရင်လည်းဒေါ်ဆန်းစုကြည်ဒေါ်ဆန်းစုကြည်နဲ့ဒေါ်ဆန်းစုကြည်ကိုထောက်ခံတဲ့နိုင်ငံသားအများစုတော့ဒေါ်ဆန်းစုကြည်ကိုတိုင်းတိုင်းတရာတွေချစ်ခင်နေတာတော်တော်များကြီးရှိတယ်ဆိုတော့အဲ့ဒီဒေါ်ဆန်းစုကြည်ထောက်ခံတဲ့
နိုင်ငံသားအုပ်စုဒီအုပ်စုကအင်အားနဲ့လုံကောင်းတယ်ဒေါ်စန်းစုကြည်ရလည်းပဲနိုင်ငံထဲမှာရောနိုင်ငံတကာကမ္ဘာအစိုးရရဲ့အလဲမှာရောပဲအလွန်ပင်ဩဇာရှိနေစေဖြစ်တယ်ထိုင်းနိုင်ငံအစိုးရကတုံ့တက်တဲ့တုံ့တက်ချက်နံပါတ်၁ဒေါ်စန်းစုကြည်ကိုတိုက်တက်ထားတယ်နံပါတ်၂ထိုင်းဘက်လက်နက်ကိုင်အဖွဲ့ငယ်ဖွင့်ခဲ့တဲ့အများကြီးပေါ့သူနီးတူကလည်းသူလူမျိုးစုလိုက်ဖွင့်ထားတဲ့အဖွဲ့ငယ်အဖွဲ့တွေအားလုံးစုလာတယ်ထိုင်းဘက်လက်နက်ကိုင်အဖွဲ့ငယ်များအုပ်စုအုပ်စုဒီတို့ကနော်ဒါမဲ့တော့တုံးတော့တဲ့တိုင်းသားလက်နက်ကိုင်များအုပ်စုတွေမှာတော့နှစ်ပိုင်းခွဲတယ်နော်ထိုင်းဆိုရတော့တတာတိုင်းသားလက်နက်ကိုင်အဖွဲ့ငယ်များအုပ်စုနော်အဲ့ဒီအဖွဲ့စီငယ်များအုပ်စုဆိုတာဘာတွေဖြစ်မလဲအခု NCA ထိုးထားတယ်ဆိုရဲခေါင်းစဉ်ကိုပြပြီးတော့ဖက်စစ်မင်းအောင်နိုင်ငံရဲ့တပူးတွဲတွဲတွဲသဘောတူညီချက်စုံတရားယူထားတဲ့အဖွဲ့တွေပေါ့နော်ဥပမာဆိုရင်ပအိုးလိုပါလို့ပေါ့ပိုးတွေကတချို့တော့ခွဲပေါ့အလုံးလုံးမရှိလို့ပေါ့နော်အဲ့တော့အခြေတွေ့အင်အားအလွန်နည်းပြီမယ်တဲ့ဒီတိုင်းသားလက်နက်ကိုင်အဖွဲ့ငယ်အုပ်စုတွေဟာမင်းအောင်နိုင်ငံဖက်စစ်အကြမ်းဖက်အုပ်စုနဲ့အဆင်ပြေပြီးတော့တို့တွေရဲ့လက်နက်ကိုင်အဖွဲ့တွေရဲ့ရည်ရွယ်ချက်တမ်းမှုတော့ကိုဘူးရေးစေဝါနေတယ်ငါစားချက်တော့ရာဇဝမှုတွေပုံပြီးရာဇဝမှုဘာဒီလည်းပါအောင်လို့ဒီလိုလုပ်နေတဲ့ခွင့်ရတယ်လေအုပ်စုကဒါမှမဟုတ်ချက်ထားထပ်ပါတယ်။အော်ဒီခွင့်ရရှိနေတယ်လို့ဖြစ်တယ်။ဒီဘက်တွေကအခုကျုပ်ကဒီပြောနေနေနိုင်နေဆိုရဲကြားဖြင့်ဒီ online လေငွေလေလေမှုအပါဝင်စိတ်ကြွစီ WY ထုတ်လုပ်မှုအပါဝင်ငွေစီဝါစိတ်ပြိုးရောင်းဝယ်ဖောက်ကားမှုအပါဝင်လူကုန်ကုန်မှုနဲ့ပြန်ပေးဆွဲမှုလုပ်ငန်းတွေအပါဝင်ရာဇဝမှုမြောက်တဲ့လုပ်ငန်းပေါင်းစုံကိုလုပ်နေတဲ့အုပ်စုအင်အားစုတွေထဲမှာမြမပြည်ကဖက်စစ်မင်းအောင်နိုင်ငံအတူတွဲထားတဲ့ဒိုင်းနာလက်နက်ကိုင်အဖွဲ့ငယ်တွေရှိနေတယ်ထိုင်းဆိုရကပုံသက်တွေ့ရှိတာ။ဒါနံပါတ်1တချက်။နံပါတ်3တချက်ကြတော့အုပ်စုတုံးကတိုင်းဒါလက်နက်ကင်တော်လိုင်းရဲ့အဖွဲ့များအုပ်စုအခုကျွန်တော်တို့မှာပြည်ပြည်ပြည်တရားဝင်ချိန်ညာပြီးတော့အစ်စ်အာနာရှင်စနစ်မြန်မာပြည်ထောင်စုမြေပေါ်ကလုံးဝကွယ်ပြောက်တည်တည်တပတ်ဝင်သွားမယ်ဆိုတော့ကျွေးကြော်တာနဲ့မောင်းတင်ပြီးတော့စုစည်းပေါင်းဆက်တဲ့တင်ငါပြည်ပါရီနဲ့ဖက်စစ်စစ်တပ်တွေကိုဒရက်ဂျန်တိုက်ခိုက်နှိမ့်နှင်းဖိရှားလာတဲ့တော်လိုင်းအဖွဲ့များအုပ်စုကိုဆိုလိုတာဖြစ်ပါတယ်။ဒါထိုင်းဆိုရဘက်ကနော်အဲ့ဒီနံပါတ်3ခုမြောက်ဖြစ်တဲ့အုပ်စုသုံးကတိုင်းဒါလက်နက်ကင်တော်လိုင်းအဖွဲ့များအုပ်စုဟာအရေးအတွက်နဲ့အင်အားအလွန်ကောင်းလာပြီ။ဟုတ်ဒါပါသူတို့ကဲတာမြောက်ပိုင်းမှာအမေကစပြီးတော့အခုကျင်းရွက်ကျင်းရတယ်ချင်းဘက်ကကျင်းရတယ်အေးဘက်ကလည်းတရက်ဆက်ဒုထူးစစ်တွေဆင်းလာတယ်နေပြည်တော်နဲ့မိုင်းတရားတော်မကွာတဲ့မုံမြို့ထိလိုမျိုးကြီးတော်ထိသိမ့်ပိုက်လာနိုင်တယ်နေပြည်တော်ကိုလည်းကောင်းကောင်းပတ်လည်ဝိုင်းပြီးချင်းချောက်ထားနိုင်ပြီဆိုတဲ့အခြေအနေကိုထိုင်းဆိုးရနဲ့ထိုင်းစစ်တပ်ကကောင်းအောင်တည်အဲ့တော့အဲ့ဒီနံပါတ်3အုပ်စုပါလေပဲတဲ့အရေးတက်တဲ့အင်အားအလုံးကောင်းလာပြီးတော့သူတို့တူူးချင်းစီဒီမျိုးစုဒူးချင်းစီရဲ့ဒန်းတူညီညာခွင့်ရရှိဖို့ ਨੇ ဒန်းတူညီညာခွင့်ရရှိဖို့ ਨੇ သူတို့ဒီမျိုးစုရဲ့ရည်မှန်းချက်တွေအတွက်ဆက်အနာရှင်အုပ်စုကိုဒေါ်လာတက်ခဲ့နေကြတဲ့အခွင့်ဖြစ်တယ်ဒါကိုသူတို့ခေါင်းဆောင်ဝင်ကအုံကူအုပ်စုတုံးကိုခွဲပြီးတော့ချိကပ်ဖို့ဒုစရနေပါလေเนาะအဲ့တော့ဒီရှိချင်းတွေကထိုင်းဆိုရဟာတရုတ်နိုင်ငံရဲ့ဘလူပုံစံမျိုးနဲ့မြန်မာအရေးကိုဂျားကဝင်ရောက်ညှိနှိုင်းပေးနိုင်ကြလဲဆိုတာကိုလည်းစောင့်ကြည့်နေတယ်မနေ့တုန်းကမင်းအောင်နိုင်ကထုတ်ပြန်ပြောဆိုလိုက်တဲ့နိုင်ငံရေးအရဆွေးနွေးဖို့လိုတယ်ဆိုတော့စကားကိုလည်းသူတို့စောင့်ကြည့်နေတယ်เนาะအဲ့တော့အချင်းတွေကအချင်းတွေကတော့ထိုင်းဟိုဘလူနီးနဲ့မှဖက်စစ်မင်းအောင်နိုင်အုပ်စုအတွက်ကိုကောင်းမွန်နေရလိုက်ပြီးထွက်ပေါ်လာနိုင်ကြမရှိတော့ဘူးဆိုတာကိုတွေးရှိရပါတယ်အဲ့တော့တခြားအတွင်းသတင်းတွေရရောတခြားစီးရီးသူတွေဒီအကဲခက်ချက်တွေရရောဖက်စစ်တပ်တွေကတချို့တချို့တော့လူတွေရဲ့တုံ့တက်ချက်ရရောသူတို့ဖြစ်တဲ့စွမ်းတွေကိုခမန်းကြည့်ကြတာတော့မင်းအောင်လိုင်ကိုဖယ်ရှားပြီးတော့သူတို့တပ်တွင်းကပဲတခြားအုပ်စုတစုကထပ်မံအာဏာသိမ်းလာနိုင်ခြင်းရှိတယ်ဆိုတာမျိုးအဲ့ဒီအာဏာသိမ်းလာတဲ့အုပ်စုကပဲရောင်းစမ်းစစ်ကြီးကိုထွက်ပေးပြီးတော့ဆွေးနွေးဖို့အချိန်ဆွဲဆန့်သွားနိုင်နေဆိုတဲ့အခြေအနေမျိုးတရုတ်ကပဲလက်ရှိတပ်ကိုဥဆောင်မှုပြောင်းလဲဖို့ဖိအားပေးသွားနိုင်နေဆိုတဲ့တုံ့တက်ချက်မျိုးအများကြီးရှိနေပြီမြင်ပြီးကြတာတော့ကျွန်တော်တို့တိုင်းသားညီကောင်မတော်များအားလုံးရဲ့ပေါင်းစပ်ညီညွတ်တဲ့ပြည်တော်စုစိတ်ထားပြောင်းစုကြည့်လွတ်လပ်ဖို့ငါတို့အားလုံးအတူတကွာတိုက်ယူမှရမယ်ဆိုတဲ့ယုံကြည်ချက်ဟာမြဲမြံခိုင်မာထက်သန်နေပြီမို့လို့ကျွန်တော်တို့ပြည်သူတရားလုံးတိုင်းသားတရားလုံးအောင်ပွဲဟာလက်တကန်းကိုကျင်းပရောက်နေပြီဖြစ်တယ်။အဲ့တော့ဖက်စစ်ငရဲခွေးမင်းအောင်ဘယ်လိုကြာဆုံးလဲနဲ့သူတို့ကြာဆုံးသွားပြီတဲ့အချိန်မှာပြည်တော်စုကြီးကိုဖျို့ပြဲနဲ့ခင်းချလို့မရနိုင်တဲ့အနေထားမျိုးမရောက်အောင်အားလုံးဟန်ချက်ညီလက်တွဲစနစ်ကျနေတဲ့ရေရှူရေတူရေရှည်ချိတ်ဆက်မှုစီမံကိန်းတွေဘဝရတွေနဲ့ဟန်ချက်မပြတ်လွယ်လွယ်ပြီးတော့အခုဆိုကောလင်းမျိုးပေါ်မှာဗန်လာအစအုတ်ချုပ်ရအစကျမ်းမာရအစလုံညုံရအစရန်ရအားလုံးတိတိကိုဟန်ချက်မပြတ်အသာလေးလွယ်လွယ်ပြောင်းယူပြီးစင်ကဲအုတ်ချုပ်သွားနိုင်တယ်လို့တနိုင်ငံလုံးရဲ့ပြည်နယ်အစီအစိုးရအသီးသီးကနေပြီးတော့စနစ်စကြဒါကျမကြီးမွေးဖွားစင်းတေးစင်းမြေစင်းဂရန်အကုန်လုံးဒါတရားရုံးဒါမတရားသောမှုတွေဒါတရားသောမှုတွေဒါအကုန်လုံးဒါဟန်ချက်မပြတ်ဆက်လက်လွှဲပြောင်းပြီးတော့မိမိတို့မူဝါဒတရားမျှတသောစီမံခန့်ခွဲမှုတွေနဲ့ပြည်သူတရားလုံးရဲ့အပြုံးမန်းကိုငတ်လင့်ပြီးတော့ပြည်သူတရားလုံးရဲ့ထောက်ခံပါဝင်ပူးပေါင်းမှုနဲ့ဆက်လက်ပြီးတော့တိုင်းပြည်ကိုပြည်တော်စုကိုလက်ပတ်သွားအောင်ဟန်ချက်မပြတ်တည်ငြိမ်သွားအောင်အစိုးဆုံးဖြစ်သွားတဲ့ပြည်ပုံကနေရုန်းထနိုင်အောင်ကြိုးစားနိုင်မယ်ဆိုရင်တော့အင်ဂျင်နိုင်ငံတွေနဲ့ကမ္ဘာနိုင်ငံတွေကစိုးရိမ်နေတဲ့အချက်လေးကလုံးဝဒီတော့သွားလိမ့်မယ်ကျွန်တော်ယုံကြည်ပါတယ်အားလုံးကျေးဇူးတင်ပါတယ်အင်ဒီရှင်းကောင်းတွေပြန်လည်ရရှိလာတဲ့အတွက်ကြောင့်ကျွန်တော်တို့အားလုံးရဲ့မနက်ဖြန်တွေဟာပြုံးပျော်စရာရောက်လာတော့မှာလို့ကျွန်တော်ဝမ်းသာစွာနဲ့ပြောချင်ပါတယ်